အစာပိုင်းမှာတော့မြန်မာလက်အနေနဲ့ဘာများလုပ်ပြနိုင်ပါလဲဆိုပြီးတော့အမောင်းစင်းမလုပ်ခင်အချိန်ကြီးကိုတော်တော်လေးကိုထင်သိမ်းမိကြပါဘောเนาะအဲ့တော့အမောင်းစင်းလုပ်ပြီးတော့စမ်းသုံးကြည့်တဲ့အချိန်မှာအားလုံးမင်္ဂလာပါဖုန်းကင်းကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာဆိုလို့ရှိရင်တော့ကျွန်တော်ကဖုန်းအမောင်းစင်းလုပ်မှာမဟုတ်ဘဲနဲ့ကျွန်တော်တို့ Ray-Ban နဲ့ Meta နဲ့ပေါင်းပြီးထုတ်ထားတဲ့ Way Fera ကိုကျွန်တော်အမောင်းစင်းနဲ့ Fast Immersion လေးလုပ်ပေးသွားမှာဖြစ်ပါတယ်ကဲအဲ့တော့စလိုက်အောင်အစာပိုင်းမှာတော့မြန်မာလက်အနေနဲ့ဘာများလုပ်ပြနိုင်ပါလဲဆိုပြီးတော့အမောင်းစင်းမလုပ်ခင်အချိန်ကြီးကိုတော်တော်လေးကိုထင်သိမ်းမိကြပါဘောเนาะအဲ့တော့အမောင်းစင်းလုပ်ပြီးတော့စမ်းသုံးကြည့်တဲ့အချိန်မှာတကယ်ကိုမိုက်တဲ့အသုံးဝင်တဲ့ feature တွေလည်းအများကြီးတွေ့လိုက်ရတယ်ပေါ့เนาะအဲ့တော့ကျွန်တော်ရဲ့ Fast Immersion တွေကိုချက်ပြောပြပေးပါမယ်ကျွန်တော်တို့ဒီမြင့်မှန်ရဲ့ design ဘက်ကစပြီးပြောမယ်ဆိုလို့ရှိရင်နည်းနည်းထူပိမ့်မဲပုံစံမျိုးပတ်သွားတယ်ပေါ့เนาะပြောလို့ရှိရင်ဒီမြင့်မှန်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီညာဘက်ချမ်းတောင်းပါဆိုလို့ရှိရင်ကျွန်တော်တို့ဒါ flat light ပေါ့เนาะflat light လေးပါမယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီဘယ်ဘက်ချမ်းမှာဆိုလို့ရှိရင်ဒါကင်မရာပါမယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ဒီမြင့်မှန်ရဲ့ညာဘက်ချမ်းအပေါ်ထောင်းလေးမှာဆိုလို့ရှိရင်ဒါ button ခလုတ်လေးတစ်ခုပါတယ်ပြီးရင်ကျွန်တော်တို့ဒီညာဘက်ဒီအောက်နားလေးမှာကျွန်တော်တို့ပါဝါအဖွင့်ခလုတ်လေးပါတယ်နောက်တစ်ခုအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီမြင့်မှန်ရဲ့အောက်ဖက်မှာဒီအားသွင်းလို့ရတဲ့နေရာလေးပါတယ်နေရာလာလို့โอเคအဲဆိုလို့ရှိရင်ကျွန်တော်တို့ပြီးလို့ရှိရင်ဒီမြင့်မှန်ရဲ့ဒီနားလေးကတော့မြင်ရမလားတော့မသိဘူးနားလေးမှာ the speaker လေးပါတယ် speaker လေးအပေါ်အောက်ပါတယ်ပြောလို့ရှိရင်ကျွန်တော်ဒီနားလေးမှာ mic box လေးပါတွေ့ရမယ်ဒီနားလေးမှာပေါ့နော်အဲ့ဒါတော့ဒီဘက်ဘယ်ဘက်ညာဘက်မှာလည်းပါတယ်ပေါ့နော်ပြောလို့ရှိရင်ကျွန်တော်တို့ဒီမြင့်မှန်လေးပြီးသွားပြီဆိုတော့ကျွန်တော်တို့သူ့ရဲ့ဒီ case တွေပြမယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့အထက်မှာအားသွင်းလို့ရမယ်နေရာလေးပါတယ်ဒီနားလေးမှာဒါတော့သူ့ကိုအားသွင်းလို့ရတဲ့နေရာပေါ့နော်နောက်တစ်ခုအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့အောက်ကသူ့အားပြန်သွင်းဖို့ဆိုရင်တိုက်စီလေးပါမယ်နော်โอเคကဲဒါတော့သူ့ရဲ့ design ပဲပါနော်အဲ့တော့ချက်တက်ကြည့်လိုက်ဒီမြင့်မှန်ကပြောမယ်ဆိုလို့ရှိရင်ဒါမြင့်မှန်အနေနဲ့ရောနောက်တစ်ခုအနေနဲ့ဆိုလို့ရှိရင်ဒါကင်မရာအနေနဲ့ရောနောက်မျိုးထပ်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ wireless earphone လိုမျိုးပေါ့နော် earphone လိုလည်းသုံးလို့ရတယ်အဲ့တော့3 in 1သုံးလို့ရတယ်လို့ဒါပြောလို့ရတယ်အဲ့တော့သူ့အကြောင်းပြောမယ်ဆိုလို့ရှိရင်ကျွန်တော်စပြီးပြောရမယ်ဆိုလို့ရှိရင်ဒါဒီကင်မရာမန်စပြောမယ်ပေါ့နော်ကင်မရာမန်မှာဆိုလို့ရှိရင်ဒါ12 megapixel ultra wide အသုံးပြုပေးထားတယ်သူ့ကိုဒါဓာတ်ပုံရိုက်ရှင်တယ်ဆိုလို့ရှိရင်ဒီဘက်ဘေးမှာရှိတဲ့ခလုတ်လေးကိုနှိပ်ပြီးတော့လည်းဓာတ်ပုံရိုက်လို့ရတယ်အဲ့ဒီအပြင်မှာကျွန်တော်တို့
ဒီဘယ်လိုပြောမလဲဗီဒီယိုရိုက်မယ်ဆိုလို့ရှိရင်တော့ဒီ button လေးကိုဖိထားပြီးတော့အသုံးပြုမယ်ဆိုလို့ရှိရင်ဒါဗီဒီယိုအနေနဲ့ရိုက်သွားမယ်ဗီဒီယိုအနေနဲ့ကဒါစက္ကန့်60သာပဲရမယ်ဗီဒီယို quality နဲ့အနေနဲ့ဆိုလို့ရှိရင်ပေါ့နော်1080p ဗီဒီယိုမှာဒါ60 frame per second နဲ့ဒါရိုက်လို့ရတာတွေ့ရတယ်အဲ့တော့ပုံထွက်ဒီပုံထွက်တွေကလည်းကောင်းတယ်လို့ဒါ video quality ကလည်းကောင်းတယ်အဲ့တော့ GoPro တွေလိုမျိုးကျွန်တော်တို့အလုပ်အများကြီးမရှုပ်တော့ဘူးเนาะဒါမျက်မှန်လေးတစ်ခုနဲ့ကျွန်တော်တို့ဒီစက္ကန့်60စာဘလော့ပဲဖြစ်ဖြစ်အဲ့လိုမျိုးလေးလည်းရိုက်လို့ရတယ်ပေါ့เนาะအဲ့တော့အဲ့လိုမျိုးမရိုက်ချင်ဘူးကိုကဒီလိုလက်တွေသုံးပြီးလည်းမသုံးချင်ဘူးဆိုလို့ရှိရင်ဒီလိုမျိုးလေးလည်းရိုက်လို့ရသေးတယ် Hey Meta take a photo Hey Meta take a videoဒါဆိုလို့ရှိရင်ကျွန်တော်တို့ဒါ video record စလုပ်နေပြီပေါ့နော်အဲ့တော့သူအတန်ကိုကျွန်တော်အခုပြောတဲ့အတန်လေးလေဒါတေချာလေးကိုဖမ်းမိထားတာကိုတွေ့ရတယ်ဒါပြောလို့ရှိရင်ကျွန်တော်ဒီ video ရက်မယ်ပေါ့နော်သူစက္ကန့်60နေလို့ရှိရင်တော့သူ auto ရောရက်သွားတယ်ဒါပေမဲ့ကျွန်တော် video ရက်ချင်တယ်ဆိုလို့ရှိရင် Hey Meta stop recording ဒါဆိုလို့ရှိရင်ဒါစက္ကန့်60မပြည့်သွားလဲဒါ auto ရက်သွားမှာဖြစ်တယ်ပေါ့နော်အဲ့လိုမျိုးလေးလည်းသုံးလို့ရသေးတယ်ဒါအဲ့ဒီအပြင်မှာကျွန်တော်တို့ဒါဘယ်လိုမျိုးထပ်ပြီးသုံးလို့ရသေးလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ music တွေပါဆိုလို့ရှိရင်ကျွန်တော်တို့တခြင်းကိုကြော်ကျင်တဲ့အချိန်မျိုးတွေပဲဖြစ်ဖြစ်ဒါမှမဟုတ် pause လုပ်တဲ့အချိန်မျိုးပဲဖြစ်ဖြစ်တော့ Hey Meta လို့ခေါ်လိုက်ပြီးဆိုတော့ तू ကဟို response လည်းအရင်မြန်တယ်ပြီးလို့ရှိရင်တခြင်းတွေကြော်တာမျိုးတွေပြီးလို့ရှိရင် pause လုပ်တာတွေ play လုပ်တာတွေလည်းသုံးလို့ရသေးတယ်ဒါအဲ့ဒီအပြင်မှာကျွန်တော်တို့ဒီဖုန်းခေါ်ခိုင်းတဲ့ဟာမျိုးတွေပေါ့နော်ဥပမာ Hey Meta call my မှာအဲ့စသည်ဖြင့်ပြောလိုက်ပြီးဆိုတာနဲ့ तू ကဘယ်သူလဲပေါ့နော်အဲ့ဒီအမေကိုခေါ်မယ်ဆိုလို့ရှိရင်လည်းခေါ်မယ်လူနာမည်ကိုပြောလိုက်တာနဲ့တော့ဖုန်းခေါ်သွားမယ်ပေါ့နော်အဲ့ဒါကြီးလည်းသုံးလို့ရတယ် stop အခုတော့ကျွန်တော်အမေကိုဖုန်းခေါ်ဖို့ဆိုရင်သူလုံနေပြီပေါ့နော်အရန် response လည်းအရန်မြန်တယ်နောက်တစ်ခုအနေနဲ့ထပ်ပြီးသုံးလို့ရတယ်သူကဒါဆို cancel ဖြစ်သွားပြီအဲ့တော့ပြောလို့ရှိရင်ကျွန်တော် message တွေပါလေကျွန်တော်တို့ပို့လို့ရသေးတယ်ပေါ့နောက်တစ်ခုအနေနဲ့ထပ်ပြီးသုံးလို့ရလေးလည်းရှိသေးတယ်အဲ့ဒါကြတော့ကျွန်တော်တို့သူ့ဘက်မှာဆိုလို့ရှိရင်ဒီဘက်မှာဒါ sensor လေးပါတယ်ပေါ့နော်ဒီ sensor ဆိုလို့ရှိရင်တချင်းတွေပါနားထောင်တဲ့အချိန်မျိုးဆိုလို့ရှိရင်သူကတချင်းတန်ကိုချဲ့တာတူးတာစသဖြင့်လည်းလုပ်လို့ရသေးတယ်ကျွန်တော်တို့ဒီဘက်ဒီနှစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်လည်းသူကဖုန်းတွေပါလည်းကင်လို့ရတယ်အဲ့တော့ကိုကဒီမြင့်မှန်တက်ထားပြီဆိုတာနဲ့ကျွန်တော်တို့အကုန်လုပ်လို့ရတယ်ပေါ့နော်နောက်တစ်ခုသူ့ရဲ့အတန်ထွက်ကဒီနားကထွက်တယ်ပေါ့နော် speaker ကဒီနား speaker ထွက်တယ်အဲ့တော့ကျွန်တော်နားကိုလည်းတော်တော်ဘယ်လိုအတန်ကြီးလင်းကြားရတယ်ပေါ့နော်သူ့အတန်ဆိုလို့ရှိရင်ကျွန်တော်ကတော့50လောက်ဆိုလို့ရှိရင်တော့မစိုးကြားနေရပဲเนาะအဲ့တော့ဒီဘက်ကဖုန်းလာရဆိုလို့ရှိရင်လည်းကျွန်တော်ကဖုန်းပြောလို့ရတယ်နောက်တစ်ခုတချင်းတွေပါဖွင့်ထားမယ်ဆိုလို့ရှိရင်လည်းဖွင့်ထားလို့ရတယ်ကျွန်တော်နှစ်ကြိမ်ကြီးတကူကတက်ဆရာမလို့ဘူးအဲ့တော့ကိုသွားနေတဲ့ဒီ vlog တွေပါလေတခါတည်းကျွန်တော်က voice command နဲ့ပဲဖြစ်ဖြစ်ဒါရိုက်လို့ရတယ်သုံးလို့ရတယ်နောက်တစ်ခုအနေနဲ့ထပ်ပြောရမယ်ဆိုလို့ရှိရင်သူ့အတန်ထွက်ပေါ့နော်တချို့လူကြတော့တိတ်မကြိုက်ကြဘူးเนาะကိုနားထောင်နေတဲ့ဒီတချင်းတန်တွေပြောနေတဲ့စကားတန်တွေဘေးလူတွေမကြားချင်ဘူးဆိုလို့ရှိရင်เนาะနည်းနည်းလေးဒီမှာတော့အားနည်းချက်ရှိရဲသူကတော့ volume ကိုဒီ 100% အထိတင်ထားမယ်ဆိုလို့ရှိရင်เนาะဘေးဘက်ကိုအတန်ရှမ်းထွက်တာမျိုးလို့ရှိရဲကိုကတော့ပတ်ဝန်းကျင်အတန်တွေကိုလုံးဝကြားတော့မှာမဟုတ်ဘူး80%လောက်ပေါ့เนาะအဲ့လောက်ထားမယ်ဆိုလို့ရှိရင်เนาะကိုလည်းအတန်ကောင်းကောင်းကြားရတယ်ဘေးတန်တွေကလည်းဘေးကလည်းပေါ့နော်ကိုဒီရရထွက်တဲ့အတန်ကိုတိတ်မကြဘူးအတန်ထွက်လည်းဒီရထွက်တဲ့အတန်ထွက်ကလည်းတော်တော်လေးကောင်းတယ်လို့ဒါပြောလို့ရတယ်။သူကအဓိကသုံးမယ်ဆိုလို့ရှိရင်ဒီ Meta app ရှိတယ်။ဒီ Meta app လည်းကျွန်တော်တို့ချိတ်ထားပြီเนาะကျွန်တော်ချိတ်ထားထားရတော့မပြတော့ဘူး။သူကဒီမှာကျွန်တော်တို့ရိုက်ထားတဲ့ video တွေကဒီအပေါ်ဘက်မှာပေါ်လာမယ်။ပြောလို့ရှိရင်ဒီ gallery ထဲမှာတွားကြည့်လို့ရတယ်ပေါ့နော်။ပြောလို့ရှိရင်ဒီ import နှိပ်လိုက်အဓိက Wi-Fi တွေပါလေချိတ်ဖို့လိုတယ်ပေါ့။အဲ့တော့သူ function နေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီ camera ကင်မရာဘက်မှာဆိုလို့ရှိရင်ဗီဒီယိုအနေနဲ့ဘယ်လောက်ထွားမှာလဲပေါ့နော်စက္ကန့်60လားဘာလို့ရှိရင်30လားဘာလို့ရှိရင်15စက္ကန့်လားပေါ့နော်စသည်ဖြင့်ထားလို့ရတယ်ဘာလို့ရှိရင်ဒီဆောနာကကျွန်တော်ပြောသလိုပေါ့ဒီဓာတ်ပုံရိုက်မယ်ဆိုလို့ရှိရင်တော့တစ်ချက်နှိပ်လိုက်ရင်ဓာတ်ပုံရိုက်တယ်ဖိထားလို့ရှိရင်เนาะဒီဗီဒီယိုရိုက်တယ်ပေါ့အဲ့ဒါအောင်မှကိုစိတ်ကြိုက်နှစ်ခုကြိုက်တယ်လို့ပြောင်းပြီးတော့ထားလို့ရတယ်ပေါ့နော်သူကတော့ဒီကျွန်တော်တို့ဒီတိုင်းပဲထားတယ်ဒီတိုင်းပို့ပြီးအဆင်ပြေလို့ပေါ့Okay ပြောလို့ရှိရင်ကျွန်တော်တို့ဒီ call and message ပေါ့အဲ့မှာဆိုလို့ရှိရင်ကျွန်တော်တို့ phone call နဲ့ကျွန်တော် connect လုပ်ထားတယ်ပြီးရင် WhatsApp နဲ့လုပ်ထားတယ်တကယ်လို့ကျွန်တော်ကတယောက်ယောက်ကိုခေါ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်က Hey Meta call မှာရင်ဘယ်သူပေါ့နော်စသည်ဖြင့်သူ comment ပေးလိုက်ပြီဆိုတော့တော့ဖုန်းခေါ်သွားလိမ့်မယ်ပေါ့နော်ဒါကြီးလည်းကျွန်တော်တို့ဒီ3မျိုးနဲ့ connect လုပ်လို့ရတယ်ကျွန်တော်တို့အပြင်ဖုန်း call ကိုလည်းဖြည့်လို့ရပါသေးတယ်ပြောလို့ရှိရင်ကျွန်တော်တို့ Viber call တွေကိုလည်းဖြည့်လို့ရပါတယ်ဒီအမျိုးအစားမှမဟုတ်ပါဘူးဒီထဲမှာပါတဲ့အမျိုးအစားမဟုတ်ပါဘူးတခြားဒီ Bluetooth ပုံစံမျိုးပေါ့နော် Bluetooth နှစ်ချက်လိုမျိုးလဲဒါအသုံးပြုလို့ရတယ်ဘာလို့ရှိရင် music ဆိုလို့ရှိရင်တော့ Spotify နဲ့ဒါတွဲထားတယ်အဲလို့ရှိရင်ကျွန်တော်တို့အတန်အတူချဲလောက်တာတွေအကုန်လုံးအသုံးပြုလို့ရတယ်ပေါ့နော်ဒါလေးလည်းပါမယ်နောက်တစ်ခုအနေနဲ့ဆိုလို့ရှိရင်တော့
ဒီမှာပေါ့သူက Wi-Fi တော့ချိန်ထားပေးရမယ်သူကဒီတွေက data တွေကိုဘယ်လိုရှင်ကျွန်တော်တို့ဒီမှာဒါဆိုကျွန်တော်ရိုက်ထားတဲ့ video 10ခု sorry ပေါ့10ခုရှိရပေါ့နော် media 10ခုရှိရအဲ့ဒါ input လုပ်မယ်ဆိုလို့ရှိရင်တော့ Wi-Fi တောင်းတယ်ပေါ့နော်Wi-Fi တောင်းပြီးတော့ဒီမှာ join နှိပ်ပြီဆိုတာနဲ့သူကဒီဘက်ချမ်းမှာရှိနေတဲ့ဒီ data တွေကိုအကုန်ဝင်လာမယ်ပေါ့နော်အဲဆိုလို့ရှိရင်ကိုယ့်ရဲ့ဒီ storage ထဲလည်းပြန်ပြောင်းလို့ရတယ်ဒီထဲမှာတင်ထားလို့ရတယ်တင်ထားလို့ရတဲ့ပမာဏဒီ 32GB ထိဒါတင်ထားလို့ရမယ်ကျွန်တော်ဒီမျက်မှန်အနေနဲ့ပေါ့နော်သူကဘက်ထရီအဖြစ်တော့သူက on paper က4နိုင်ခန့်လို့ပြောကျွန်တော်လက်ရှိသုံးကြည့်ရတော့2နာရီဝန်းကျင်လောက်ပဲသုံးလို့ရတာပေါ့နော်ဒါကလည်းကျွန်တော်သုံးတဲ့ပုံမှာမူတည်တာပေါ့ကျွန်တော်ဗီဒီယိုတွေများများရိုက်လိုက်ပြီးဓာတ်ပုံတွေရိုက်လိုက်ပေါ့နော်အဲ့ဟာတွေအသုံးများတဲ့အတွက်ကြောင့်မလို့အရင်ကြီးမခံဘူးလို့ခံစားနေရတယ်ဖြစ်နိုင်တယ်ပေါ့နော်နောက်တစ်ခုအနေနဲ့ကသူကဒီ case နဲ့ပေါ့နော်ဒီ case နဲ့တွဲသုံးတယ်ဆိုလို့ရှိရင်ကျွန်တော်36နိုင်ခံမယ်လို့ပြောလို့ရတယ်အဲ့တော့ကျွန်တော်တကယ်လို့ကုန်သွားရဆိုလို့ရှိရင်ဒါ case ထဲထွက်ပြီးတော့ဒါသွင်းလိုက်ရမယ်အဲ့တော့5-6ခွက်လောက်တော့ကောင်းကောင်းသွင်းလို့ရမှာပေါ့နော်အဲ့ဒီပြင်မှာသူက IP rating အနေနဲ့ကဒါ84ပါလာတယ်အဲ့တော့ကျွန်တော်တို့ရေဆိုလို့ရှိရင်လည်းနည်းနည်းပေါ့အရင်ကြီးတော့မဟုတ်ဘူးဆိုပေမဲ့30ပါလာတော့ဒါခံနိုင်ရှိတယ်ပေါ့နော်အဲ့တော့မပါလာတဲ့ဆိုလို့ရှိရင်ဒါဒီပါလာလေးရတယ်ဒါမစိုးဘူးကောင်းတယ်လို့ဒါပြောလို့ရတယ်ဒီလိုမျိုးအသစ်ဆန်းတွေပေါ့နော်ဒီလိုမျိုးအသစ်ဆန်းတွေဒီလိုမျိုးဘယ်လိုပြောမလဲပုံမှန်မြန်မာနိုင်ငံမှာရလိမ့်မရှိတဲ့အရာမျိုးတွေကိုမိတ်ဆွေတို့အနေနဲ့လိုချင်တယ်ဝယ်ချင်တယ်ဒါမှမဟုတ်လို့ရှိရင်လေ့လာချင်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ phone game မှာလာရောက်လေ့လာလို့လည်းရပါတယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ phone game ရဲ့ YouTube channel ကိုလည်းဒါ like and subscribe လုပ်ထားပြီးမမေ့ပါနဲ့ဟုတ်ကြည့်ရှုပေးလို့ရဖြစ်နိုင်လေကျေးဇူးအများကြီးတင်ပါတယ်